အားလုံးပဲမင်္ဂလာပါ5မြန်မာ channel မှာတဖန်ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကတ္တိယကဘာစစ်ကြီးဖြစ်လာနိုင်မလားဆိုတဲ့အကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ်တတိယကဘာစစ်ဆိုတဲ့စကားလုံးကိုကြားလိုက်တိုင်းရင်ထဲမှာတမျိုးကြီးဖြစ်သွားရပါတယ်အခုခေတ်အခြေအနေတွေကိုကြည့်ရင်လေတကယ်ပဲဖြစ်တော့မှာလားဆိုတဲ့အတွေးကဖြောက်ဖြစ်ပစ်ဖို့တော်တော်ခက်ခဲနေပြီလေဒါဟာစာအုပ်ထဲကစစ်ပွဲတွေလိုမျိုးမဟုတ်ပဲငါတို့ရဲ့နေ့စဉ်ဘဝတွေငါတို့ချစ်ရတဲ့သူတွေအားလုံးပြားဖြစ်သွားနိုင်တဲ့အခြေအနေမှုလို့ကြောက်စိတ်ကပိုကြီးတာပါစိုးရင်စိတ်နဲ့မျောလင်းချက်ကြားကခံစားချက်တကယ်တော့ကဘာကြီးရဲ့အခြေအနေကအခုဆိုရင်မိဘုံဖြန်တလုံးကိုအပ်နဲ့ထိုးခါနီအခြေအနေမျိုးပါနေရအနှံ့မှာပဋိပက္ခတွေကတောက်လောင်နေကြတယ်ယူကရိန်းနဲ့ရုရှားကိစ္စကလည်းမပြီးနိုင်သေးဘူးအရှိအလဲပိုင်းကလည်းအချိန်မရွေးပေါက်ကွဲနိုင်တဲ့ရန်အိုးကြီးလိုဖြစ်နေတယ်။နိုင်ငံကြီးတွေကြားကအာဏာပြိုင်ဆိုင်မှုတွေကလည်းကနေ့ထက်တစ်နေ့ပိုတင်းမာလာတယ်။စစ်ထစ်ပြီးဆိုရင်ဘသူနိုင်ရှုံးတာကတော့တာမန်ပြည်သူတွေပဲမဟုတ်လား။တွေးကြည့်ရင်လေးစရာကြီးပါ။ငါတို့မြန်မာပြည်ရဲ့အခြေအနေကတော့ကဘာကြီးကတတိယကဘာစစ်ဖြစ်မလားလို့စိုးရိမ်နေကြချင်းပါ။ငါတို့မြန်မာပြည်သူတွေကတော့စစ်ဆိုတဲ့အရာတာကိုခါတီးခံစားနေရတာကြားပါပြီ။ကဘာကကြောက်နေတဲ့စစ်ဆိုတာငါတို့ကတော့နေ့စဉ်ဘဝဖြစ်နေကြတာကြားပါပြီ။လက်ရှိမြန်မာပြည်ရဲ့အခြေအနေကိုကြည့်ရင်လုံခြုံမှုမရှိခြင်းအိမ်ကထွက်ရင်ပြန်လာရပါမလားဆိုတဲ့စိုးရိမ်စိတ်ကလူတိုင်းမှာရှိနေတယ်။စီးပွားရေးကျဆင်းမှုကုန်စည်နှုန်းတွေတက်လာတာအလုတ်အကောင်တွေရှားပါလာတာတွေကလူတွေကိုစိတ်သက်သာစေတယ်။လူငယ်တွေရဲ့အနာဂတ်ပညာရေးနဲ့အနာဂတ်အိမ်မက်တွေကစစ်မီးထဲမှာပျောက်ဆုံးနေရတယ်။တကယ်လို့တတိယကဘာစစ်တာတကယ်ဖြစ်လာခဲ့ရင်အခုမှရိုင်နေနဲ့ဖြစ်နေတဲ့ငါတို့နိုင်ငံလေးကပိုပြီးတော့တောင်အထီနာသွားမလားလို့တွေးပူမိပါတယ်။နိုင်ငံတကာရဲ့ကူညီထောက်ပံ့မှုတွေထက်သူတို့ရဲ့ကိုကြိုးစည်းကွာအားပြိုင်ဆိုင်မှုတွေကြားမှာငါတို့ကမြေစာပင်ဖြစ်သွားမှာကိုအကြောက်ဆုံးပါပဲ။